Nissan 80 ban နွားကြီးဆိုတဲ့လူကြီးမင်းများအတွက်ကျွန်တော်ဒီနေ့ Nissan 80 ban နွားကြီး model မြင့်နံပါတ်မြင့်လေးကိုကျွန်တော်ရောင်းချပေးပါမယ် model 2009လေးဖြစ်ပါမယ်ခင်ဗျာ iတိုင်းရန်ကုန်လိုင်စင်လေးဖြစ်ပါမယ် engine power 1300cc တောက်လျှောက်နဲ့လေးပါခင်ဗျာကျွန်တော်ဒီကားလေးကို3900ပေါ်မှာကျွန်တော်ရောင်းချပေးမှာဖြစ်ပါတယ်ဒါတော့ကျွန်တော်ပက်ကရိုက်ပြတာပဲဖြစ်ပါတယ်ခင်ဗျာအယိုးစစ်တက်ကရှင်းပါတယ်ကာယနာရင်စစ်စီတာပြီးသားကားလေးတွေပါခင်ဗျာကဲဒါတော့အတွင်းကန်းလေးဖြစ်ပါမယ်ခင်ဗျာ power နှလုံးနှစ်ပေါက်ပါပါမယ်ဒါ TV back camera လည်းပါပါမယ်ခင်ဗျာ Nissan 80 ban နွားကြီး air con ကတော့ကျွန်တော်ထွေထူးထူးပြောကြတော့မလို့တော်တော်လေးအေးပါတယ်နော်ကဲဒါတော့လေခန်းလေးပဲဖြစ်ပါတယ်နော်ကားလေးကတော်တော်လေးတန့်ပါတယ်ခင်ဗျတောက်လျှောက်နဲ့လေးပါ1009လေးပါခင်ဗျာကဲဒါတော့နောက်ခန်းလေးဖြစ်ပါမယ်ခင်ဗျဖန်တိုက်ဆိုတဲ့အတိုင်းဒါပစ္စည်းတွေအများကြီးတင်လို့ရမယ်ဒီရဝန်းရှိပါတယ်ခင်ဗျကျွန်တော်ရောင်းချပေးမယ့်ဈေးနှုန်းလေးက968တဲ့နဲ့ရောင်းချပေးမှာဖြစ်ပါတယ်ခင်ဗျ model 2009 engine power 1300cc တောက်လျှောက်နဲ့လေးပါကားလေးကိုစိတ်ဝင်စားလို့လာရောက်ကြည့်ရှုခြင်းနဲ့ဆိုရင်တော့အရှိတကုံမင်းရဲ့ကြော်တော် one way လမ်းမကြီးပုံမှာကြည့်ရှုရမှာပဲဖြစ်ပါတယ်ခင်ဗျဆက်သွယ်ရမယ့်ဖုန်းနံပါတ်လေးကတော့399852422323ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျ